မိုဘိုင်းဖုန်းစင်ကက်မှပုံတင်ဖို့အတွက်စင်ကက်တန်း20ခန့်ကြန့်ရှိနေပြီးမှတ်ပုံတင်ထားခြင်းမရှိတဲ့စင်ကက်တွေကို2019ခုနှစ်အေပရီလတည့်ရက်နေ့မှာယာယီပေးသိမ့်သွားမယ်လို့ဆက်သွယ်ရေးညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားပါတယ်။တနင်္ဂနွေလွန်အတိုင်းတာနဲ့2016ခုနှစ်နိုဝင်ဘာလကုန်အထိအသုံးပြုလျက်ရှိတဲ့စင်ကက်စုစုပေါင်း68တန်းထဲက28တန်းမှ6တန်းဟာမှတ်ပုံတင်ထားပြီးဖြစ်ပြီးမှတ်ပုံတင်ခြင်းမရှိတဲ့စင်ကက်တွေကိုတော့2019ခုနှစ်အေပရီလတည့်ရက်နေ့ကစတင်ကယာယီပေးသိမ့်သွားမှာဖြစ်တယ်လို့အဲဒီထုတ်ပြန်ချက်မှာပါရှိပါတယ်။ ဆက်ကမပုံတင်ခြင်းကိုသက်ဆိုင်ရာ operator နဲ့ဆက်သွယ်ပြီးလာမဲ2019မှာရှိတဲ့32ရက်နေမတိုင်ခင်မပုံတင်ခြင်းကိုပြုလုပ်ကြဖို့ပူဆောင်ရင်းနဲ့ဆက်သွယ်ဝင်ကြီးဌာနဆက်သွယ်ဝင်ကြားမှုဦးစီးဌာနမှတိုက်တွန်းထားတာဖြစ်ပါတယ်။မိုဘိုင်းဖုန်းအသုံးပြုသူတွေရဲ့လုံခြုံရေးအပြင်ဖုန်းလဲသွင်းစာလွှမှုတွေချောနေစေဖို့မိုဘိုင်းဖုန်းအသုံးပြုပြီးမိုဘိုင်းဘဏ်ကင်မိုဘိုင်းမန်နီအွန်လိုင်းရှော့ပင်စားတဲ့ကိစ္စရပ်တွေကိုပြုလုပ်ရမှာလွယ်ကူဖို့အတွက်စကတ်မပုံတင်နေပြုလုပ်ဖို့သက်ဆိုင်ရာဖုန်း operator တွေကတိုက်တွန်းခဲ့တာဖြစ်ပါတယ်။ စင်ကမှတ်ပုံတင်ဖို့အတွက်သက်ဆိုင်ရာမိုဘိုင်းအော်ပရေတာတွေမှာမိုဘိုင်းအပလီကေးရှင်းတွေကလည်းကောင်းဝက်ဘ်ဆိုက်တွေကလည်းကောင်းသက်ဆိုင်ရာအော်ပရေတာများရဲ့ USSD နံပါတ်တူတွေကိုခေါ်ဆိုခြင်းဖြင့်ပြုလုပ်နိုင်တယ်လို့စက်သွေညွှန်းကြားမှုဦးစီးဌာနကဒီဇင်ဘာ29ရက်နေ့ကထုတ်ပြန်ထားပါတယ်။မိုဘိုင်းဖုန်းသုံးဆက်သူတွေအနေနဲ့အตนပြုလျက်ရှိတဲ့နံပါတ်ကိုမှတ်ပုံတင်ဖို့အတွက်နိုင်ငံသားမှတ်ပုံတင်မိတ်တူနိုင်ငံသားသားများအတွက်နိုင်ငံကုလက်မှတ်မိတ်တူ၎င်းမဟုတ်အခြားသက်တေခံကတ်တခုခုရဲ့မိတ်တူလိုအပ်ပြီးလျှောက်လွှာမှာလိုအပ်တဲ့အချက်တွေကိုပြည့်စုံပေးရမှာဖြစ်တယ်လို့သိရပါတယ်။ Thank you